ယုတ်ဆိုတာဘာလဲမသိဘူးနာဆိုတာဘာလဲမသိဘူးအကြောင်းတရားဆိုတာဘာလဲမသိဘူးအကျိုးတရားဆိုတာဘာလဲမသိဘူးဘာသမားဒီမှလည်းမထူထောင်ဘူးအဲ့ဒီမသိတာတွေဒီကုန်ကြီးဖမ်းပြီးတော့ကမဏ္ဍကြောင့်ညဝင်ပြီးချက်ချင်းထိုင်နေတဲ့ပုဂ္ဂိုလ်ရဲ့အတန်တမှာချက်ချင်းခဏိကသမားဒီဖြစ်သလားမဖြစ်ပါဘူးဟုတ်တယ်မလားအဲ့ဒီအယူအဆလေးတွေဒီနေ့ပြဿနာပေါ်နေတာပဲနော်အဲ့ဒီတော့တမာတိမထူတော်တော့တမာတိရှိမှသိနိုင်တဲ့ဒီရုပ်ဒီနဲ့သိသေးတယ်လားမသိတော့ဘူးဒီတော့ဝိပဿနာဘိမှာဆိုလိုတာကဘုနကဇာနန်တရားတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာရဲ့သုံးတန်တည်းပြီးဖြူပတ်သုံးတန်နေတဲ့အခက်ဖြစ်ပေါ်နေတဲ့စိတ်ကြည်ကြည်မှုတမာတိကိုလည်းခဏိကတမာတိလို့ခေါ်တယ်ဆိုရင်ကျန်တဲ့ရုပ်ဒီနန်တွေကိုအနိစ္စဒုက္ခအနတ္တလက္ခဏာရဲ့သုံးတန်တည်းပြီးတော့ဖြူပတ်သုံးတန်ခက်သူယုံနာသင်္ခါရတရားတို့ရဲ့အနိစ္စအခြင်းအရဒုက္ခအခြင်းအနန္တအနတ္တအခြင်းအခေါ်တဲ့အခြင်းအတမျိုးမျိုးဘာဝနာစိတ်ကညှောစွာကပ်ပြီးတည်နေခဲ့ရင်လေထိုတည်နေတဲ့သမာဓိကိုလည်းခဏိကသမာဓိကိုမခွန်နိုင်ဘူးလားခွန်နိုင်ပါတယ်အတူတူပဲနော်ပြီးတော့ယုတ်တဲ့နာနေကိုသိပြီအကြောင်းတရားအကျိုးတရားတွေကိုလည်းသိပြီအကြောင်းတရားနဲ့တကွာတယုံနာနေကိုအနိစ္စဒုက္ခအနတ္တလည်းရှုနိုင်ပြီအဲ့ဒီရှုနိုင်တဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမှာဖြစ်ပေါ်တဲ့သမာဓိကိုသာလေဝိပဿနာခွင့်ကခဏိကသမာဓိကိုခေါ်တာသမထဘိမှာကြတာခဏကဓာတိလေးပါးဖြင့်ထူထောင်ထားတဲ့အထွတ်တိတို့ရောက်နေတဲ့ကာမဝဆရဓမ္မတိကိုခဏိကဓမ္မတိလို့ခေါ်တာအဲ့ဒီလိုဓမ္မတိနဲ့ကျင်းပြီးတော့သုံးဓာဝိပဿနာယန္တိကပုဂ္ဂိုလ်မှာအဲ့ဒီလိုခဏိကဓမ္မတိနဲ့ကျင်းပြီးတော့လောကုတ္တရာတရားကြားခြင်းဆိုတာဘယ်လိုမှမရှိပါဘူးဒီလိုပြောတဲ့အခါဒါကြောင့်ဒီခဏိကဓမ္မတိအယူအဆလွဲပြီးတော့ဓမ္မတိထူထောင်ဖို့မလိုပါဘူးဆိုပြီးတော့လယုံတက်နေတဲ့ပုဂ္ဂိုလ်တွေအဖို့မဂ္ဂင်ရှင်းပါပြည့်သေးလားမပြည့်တော့ဘူးမဂ္ဂင်ရှင်းပါမပြည့်တဲ့အတွက်ဘာဖြစ်လဲဘုရားဟောတဲ့ယုံနဲ့ဘယ်လိုမှရှုနေရအောင်ရှုမရတော့ဘာဖြစ်လဲဒီအဘိဓမ္မာမှာလာတဲ့ယုတ်ကြီးဉာဏ်ဒီဟာသာဝကရိရဲ့အရာမဟုတ်ပါဘူးသဗ္ဗညတ္တဉာဏ်ရှင်တမန်တမုဒ္ဒဘုရားရှင်ရဲ့အရာသာဖြစ်တယ်သာဝကရိဘယ်လိုမှရှုလို့မရပါဘူးဒီလိုဆိုဒီလိုပြောပြန်တယ်အဲ့ဒီပြောတဲ့စကားဒီကျန်ကအထောက်ထားအတိအကျရှိပါလားလို့မေးတော့လေဘာကျန်ကအထောက်ထားမှာနောက်တစ်ခါတချို့ကြတော့ဘာပြောလဲအဲဒီပြောတာတွေကအကုန်လိုက်ပြောရင်တော့မဆုံးတော့ဘူးယဟနာဖြစ်မှဒီရုပ်ဒီနံကသိထိုင်တာပြီးတော့ယုံနံသိတာကနောက်ယဟနာဖြစ်တာကအရင်ဖြစ်တယ်ပုံနံကြပါဦးမလားဒီကြတော့ဘူးဒါကြောင့်စဉ်းစားရနော်ဒါကြောင့်မြတ်စွာဘုရားကဟောခဏခဏဟောနေပါတယ်ခဏဝက်ကတန်ရောက်ပါဠိတော်သမာဓိသုတ်တာပါသမာဓိဘိခဝေဘာဝေထသမာဓိတော်ဘိခဝေဘိခုယထဘူတံပသနာတိဘိက္ခဝေစေတယံတို့သမာဓိသမာဓိဘောဘာဝေတဖြစ်စေကြပါကုန်သောဝါပွားများကြပါကုန်သောသမာဓိတော်သမာဓိရှိတဲ့ပုဂ္ဂိုလ်သည်ယထာဘုဒ္ဓမဖို့မပြအောင်တိုင်းမှန်စွာပဋ္ဌာနာတိကွယ်ကွယ်ပြပြသည်စေတယံတို့သမာဓိထူထောင်ကြသမာဓိရှိနေတဲ့ပုဂ္ဂိုလ်သည်မဖို့မပြအောင်တိုင်းမှန်စွာကွယ်ကွယ်ပြပြသည်ဘာတွေကိုသိလဲရူပတတမုရိဉ္စအဋ္ဌင်္ဂမိဉ္စဝေဒနာယတမုရိဉ္စအဋ္ဌင်္ဂမိဉ္စပညာယတမုရိဉ္စအဋ္ဌင်္ဂမိဉ္စသင်္ခါရဏံတမုရိဉ္စအဋ္ဌင်္ဂမိဉ္စဝိညာဏံတတမုရိဉ္စအဋ္ဌင်္ဂမိဉ္စဆိုပြီးဒီလိုစသည်ဖြင့်ဟောတာနော်ယောဝေဒနာပညာသင်္ခါရဝိညာဉ်ခေါ်တဲ့ခန္ဓာ၅ပါးကိုဖုတ်တိုင်းမှဆိုသည်အဝိဇ္ဇာဏဥပါဒသင်္ခါရကံစားတဲ့အကြောင်းတရားတွေသင်္ချာဖြစ်ခြင်းကြောင့်အကျိုးခန္ဓာ၅ပါးသင်္ချာဖြစ်ပုံကိုလည်းဟောတိုင်းမှဆိုသည်အဝိဇ္ဇာရဏဥပါဒသင်္ခါရကံစားတဲ့အကြောင်းတရားတွေချုပ်ငင်းသွားခြင်းကြောင့်အကျိုးခန္ဓာငါးပါးတို့ချုပ်ငင်းသွားဖို့ကိုလည်းဟိုတိုင်းမှဆိုသည်အကြောင်းတရားနဲ့တကွာတော့ဒီခန္ဓာငါးပါးတို့ရဲ့အနိစ္စဒုက္ခအနတ္တအခြင်းအရာကိုလည်းဟိုတိုင်းမှဆိုသည်သို့ဟိုတိုင်းမှဆိုသည်ဒီအတွက်ဒီစိတ်သားတို့သမာဓိထူထောင်ကြပါလို့ဒီလိုဖျက်ဆင်းတာတိုက်တွန်းထားပါတယ်နော်အဲ့ဒီသမာဓိထူထောင်နေတဲ့လုပ်ငန်းခွင်ကိုဒီသမထဒီသာနာပလုပ်ငန်းခွင်တော်ဖြစ်တဲ့သာသနာ့တွင်တရားမဟုတ်ဘူးလို့ဘေးဖယ်ထားလိုက်တဲ့အတွက်မဂ္ဂင်ရှင်းပါပြည်သေးလားမပြည့်တဲ့အတွက်ကြောင့်ဒီရောက်ဒီနံဒီအကြောင်းဒီအကျိုးကမသိခြင်းပဲဖြစ်ပါတယ်အကြံဖြင့်ဘုရားဟောတဲ့ဝေဒနာတော်ကိုဥပ္ပိယပန်းစင်တိုင်းတော့မဂ္ဂင်ရှင်းပါစုံကြီးအောင်ကြိုးစားအထောက်နိုင်ခဲ့မယ်ဆိုရင်ဒီရောက်ဒီနံသိနိုင်တယ်ဒီအကြောင်းဒီအကျိုးသိနိုင်ပါတယ်နော်ဒါကြောင့်ဒီညမှာအာနာပါနလမ်းစဉ်ကနေပြီးတော့သမာဓိထူထောင်ပြီးပြီအာနာပါနလမ်းစဉ်ကနေပြီးတော့တမာတိထူထောင်ပြီးတဲ့သူယောဂီသူတော်ကောင်းကအာနာပါနလုပ်ငန်းခွင်ကနေဖြည့်ပြီးတော့ဆက်မယ်ဆိုရင်ဘယ်လိုဆက်မလဲအဲ့ဒီအပိုင်းလေးကိုအကျဉ်းချုပ်ပြီးတော့မူလဗန္နတအထက်ကရာပထမတော့ဆံမျက်နှာ250နဲ့350လေးမှာဖော်ပြထားပါတယ်နော်သူကခဏကပြောခဲ့ပြီးအရှင်ရဲ့အတူရဲ့အစအလယ်ဆုံးရဲ့ငင်းအောင်ကျင့်တယ်ဒီကျင့်စဉ်လေးကိုဒီနေ့တည်းကျင့်လိုက်တဲ့အခါမှာမဖြစ်လာမလဲ
အတ္တတပတ္တနာသိက္ခာအေဝံသိက္ခာတောအတ္တတပတ္တနာနိမိတ်တေသဒ္ဒါရိသဏ္ဍာရီဥပ္ပဇ္ဇံတိအတ္တလေးချက်စုံကြီးအောင်ကျင့်လိုက်လို့ရှင်အတ္တတပတ္တနာလို့ခေါ်ဆိုအပ်တဲ့ဝိနည်းထွက်လေအာနာပါနပရိဘကနမိတ်ကိုအာယုံယူပြီးတော့သဒ္ဒါရိသဏ္ဍာရီဥပ္ပဇ္ဇံတိပထမဇန်ဒုတိယဇန်တတိယဇန်သရုတ်ဇန်ခေါ်တဲ့ဇန်လေးပါဖြစ်လာပြီဖြစ်လာပြီဘာလို့ သောဇာနဟုတေတဝအတ္တတပတ္တဒေဝပရိက္ခဏာတိအနံဖြင့်ပိဋ္ဌာယုဂာနိဂာနိဝါဟောပုဂ္ဂိုလ်နှစ်မျိုးနှစ်မျိုးဆိုတာကမိမိကဇံရထားပြီးယောဂနိစတင်းစီခြင်းနဲ့ရနေငတ်နိစတင်းစီခြင်းနဲ့ရနှစ်လန်းစိတ်ထားသွားတဲ့တိတိဝိတ္တိစကံကုတဲ့အခါသောတေယောကဝဇရာပုဂ္ဂိုလ်တိဇာနံသမ္မဥဒိဋ္ဌဝါထာ၍အတ္တတပတ္တဒေဝအတ္တတပတ္တဟုခေါ်သောအတ္တဝိနည်းထွက်လင်းယုတ်တရားတို့ကိုလည်း ဇာနိကာနိဝဇိုင်ကတော့ကိုလကောင်းပရိက္ခဏာတိအနံဖြင့်ပိဋ္ဌာယုဂီဝတ္တိစီအတ္တတပတ္တတကံစတင်းစီလေယဒါကယုဂစတင်းစီဇိုင်ကရိဏစတင်းစီလေယဒါကနံကနိစပြီးစင်းစီနနိကြိုက်တာကသွားနေတာတထအတ္တတပတ္တတကံမိကောဤမေအတ္တတပတ္တတကိနိတိတဝုဒ္ဓနိတိတဝုဒ္ဓနာမကရဇကာယော ကရဇာကယောနမသတ္တရိမဘုဒ္ဓနိဥပါဒရူပံပရိက္ခဏာတိအတ္တတပတ္တကံမိကပုဂ္ဂိုလ်ဘယ်လိုပုဂ္ဂိုလ်ကိုအတ္တတပတ္တကံမိကပုဂ္ဂိုလ်လဲလို့မေးတော့ဝင်လေထွက်လေမှာရှိနေတဲ့ယုတ်တရားတွေကနေစပြီးသိသိနေတဲ့ပုဂ္ဂိုလ်ကိုအတ္တတပတ္တကံမိကပုဂ္ဂိုလ်လို့ခေါ်တယ်။ဇာန်ကံမိကပုဂ္ဂိုလ်ဒီလိုပုဂ္ဂိုလ်နှစ်မျိုးခွဲထားတယ်။ အဲ့တော့တထဒုဂ္ဂိုလ်နှမျိုးတို့တဲ့အတ္တတပတ္တတကံမိကောအတ္တတပတ္တတဤဝင်လေထွက်လေတို့ဒီပိဋိဒိဋ္ဌအဘယ်ကိုမှီး၍ဖြစ်ပေါ်နေကြကုန်သည်။ဤသည်ဤသောဥပပရိက္ခန္တသုသံသိဉ္ဇလတိရှိသောဝုထုံဝုတုယောဂောနိတိတာမှီး၍ဖြစ်ပေါ်နေကြကုန်၏။ဒီအတ္တတပတ္တတဝင်လေထွက်လေတို့ဘာကိုမှီးဖြစ်နေတယ်လို့သူကထားရှိ ကြည့်လိုက်တဲ့အချိန်မှာဝုထုံဝုထုယောဂောနိတိတမှီး၍ဖြစ်ပေါ်နေကြလေကုန်၏ဝုထုယောဂတိကိုဖြစ်ဖြစ်ဖြစ်နေတယ်။ဘာလဲဝုထု။ဝုထုနာမကရဇကာယောဝုထုနာမဝုထုမြေတိကကရဇကာယောကရဇကာယအတိ။ဝုထုဝုထုဆိုတာကရဇကာယကိုခေါ်တာ။ဘာလဲကရဇ။ကရဇကာယောနာမသတ္တရိမဘုဒ္ဓနိဥပါဒရူပံစတိအေဝရူပံပရိက္ခဏာတိ။ ကရဇကာယောနာမကရဇကာယမိတိကသတ္တရိမဟာဘုဒ္ဓတိလေးပါးတို့၎င်းဥပါဒါရူပိသမဟာဘုဒ္ဓတိလေးပါးကိုမှီးတွဲ၍ဖြစ်ပေါ်နေတဲ့၂၄မျိုးသောဥပါဒါယုတ်၎င်းဣတိအေဝံဤသို့လျှင်ရူပံယုတ်တရားကိုပရိက္ခဏာတိညာဖြင့်ပိုင်းခြားယူဤဝတ္တိစီဤဒီဝင်လေထွက်လေတွေကဘာကိုမှီးဖြစ်နေတယ်လို့နှံ့ကြည့်လိုက်တော့ဝုထုကိုမှီးဖြစ်တယ်ဝုထုကဘာလဲလို့နှံ့ကြည့်လိုက်တော့ကရဇကာယကရဇကာယဆိုဘာလဲလ
တကြီးလေးပါကိုပြီးတွဲပြီးဖြစ်ပေါ်နေတယ်။24မျိုးသောယုတ်ရားတွေဟုတ်တယ်မလား။အဲ့ဒီဘူတယဥပါဒယုတ်တွေကိုနှီးပြီးတော့ဖြစ်ပေါ်နေပါတယ်ဆိုပြီးတော့သူကသင်္ခါရ။ပြီးတော့ယုတ်ရားတွေကိုသူကစသိသိပြီ။သိသိပြီတဲ့အချိန်ကကျတော့မဟုတ်နဲ့။သောတရာရမဏိဖတ်တာပိစမကေနာမတိဧဝနမရူပံပရိစ္ဆေတဝါသရောထုံနောမတရာရမဏိထုံယုတ်တရားဟိအာယုံရှိကြကုန်သောဖတ်တာပိစမကေဖတ်တာလေငါးခုမြောက်ရှိတဲ့ဖတ်တာပိစမကတရားတို့ကိုနာမတိနာဟု၍ဧဝံဤသို့လျင်နာမရူပံနန္ဒီယုတ်ကိုပရိစ္ဆေတဝါညာဖြင့်ပိုင်းခြားလူရဲ့ဝါသိသည်၍ယုံ28ပါးတည်ပြီးပြီနော်ဒါပြောတာကပြောတယ်ပြီးတော့မှပဲအဖြစ်စိတ်ကဘယ်ပြောอ่ะနော်မဟာဗုံလေးပါးမဟာဗုံလေးပါးကိုဖြစ်တွေ့ပြီးဖြစ်ပေါ်နေတဲ့ဥပါဒါယ24ပါးပေါင်းလိုက်တော့ယုံ28ပါးအဲ့ဒီယုံ28ပါးကိုတည်ပြီးပြီတည်ပြီးပြီတဲ့အချိန်ခါမှာသူယောဂီတော်ကောင်းကဒီယုတ်ရက်တွေကိုအာယုံယူပြီးယုတ်ရက်ကိုဖြစ်တွေ့ဖြစ်ပေါ်သွားတဲ့ဖတ်တာဝေဒနာသိညာစေနာဝิญဉ်ခေါ်တဲ့ဖတ်တာနဲ့ငါးခုမြောက်ရှိတဲ့ဖတ်တာပစ္စမကတရားဥဆောင်နေတဲ့နန္တရားတွေကိုဆက်လက်ပြီးသိသိပါနော်အဲဒီလိုသိသိပြီးတဲ့အချိန်ကကြတော့မဖြစ်လေဧဝံနမရူပပရိစ္ဆေတဝါဤသို့ထေနယုတ်ကိုသိသိပြီးပေတဏ္ဍပစ္စယံပရိယေပင်တောအဝိဇ္ဇာတိပရိစ္ဆသမုပ္ပါဒံဤတဝါပစ္စယပစ္စယုပ္ပန္နဓမ္မမတ္တအမြေမတ္တအညောတတောဝါ